မိထလာမြို့မှာအကြံဖတ်မှုတွေဖြစ်ပြီးနောက်ပိုင်းရန်ကုန်ကိုမြေရထနဲ့တင်ပို့တဲ့မန္တလေးနဲ့ပြည်မြို့ဘက်ကကုန်ပစ္စည်းတွေအလားနည်းသွားပြီးကုန်တင်ကုန်ချအလုပ်သမားတွေအတွက်အစားအဝတ်တွေရကျက်တဲမှုတွေဖြစ်ပေါ်နေပါတယ်။ဒီစင်းတွေကမပါတော့ဘူးစီရ။ဟုတ်လမ်း၃လမ်းရှိမလား။မန္တလေးလမ်းတိုင်းမော်မြေလမ်းတိုင်းရဲ့ပြည်လမ်းလမ်းစီရမပါတော့။မန္တလေးကတော့တရားတော့ပါတယ်။ဟိုဘက်ကမန္တလေးကထွက်လိုက်ပြီးကိုမပါတော့ဘူး။ကိုယ်ကကတော့ဝေးကြီးပေါ်ကြီးကမိသားအလုပ်သမားရဲ့တောင်းဝင်နေတယ်။ဒါနောက်ကြာကြံ့ကြာသွားတာပေါ့။ရထားခီးစဉ်တွေကတော့ပုံမှန်သွားလာနေပြီးခီးတဲ့တွေအတွက်ထိခိုက်တာမျိုးမရှိသလိုရန်ကုန်ကနေတင်ပို့တာတွေကလည်းပုံမှန်အတိုင်းပဲလို့မြေထားဝန်ထမ်းအရာရှိကပြောပါတယ်။လက်ရှိအခြေအနေကတော့ခီးတွေကတော့ပုံမှန်ပါပဲ။ရန်ကုန်မှာပြိပခါတွေမဖြစ်ပွားအောင်စားသောက်ဆိုင်တွေကိုည9နာရီနောက်ပိုင်းမှဖွင့်ရအမိန့်ထုတ်ပြန်ထားတာနဲ့ပတ်သက်ပြီးမြေထားပူတာကဆိုင်ဖွင့်သူတွေကတော့ထိခိုက်တာမရှိဘူးလို့ပြောပေမဲ့ရန်ကုန်တိုင်းအတွင်းတချို့မြို့နယ်တွေကဆိုင်တွေမှာတော့နှင်းနာမှုတွေရှိနေပါတယ်။စီဝါရေးနေတာလည်းနည်းနည်းထိခိုက်တာပေါ့ဝိုင်းနေနေတာဝိုင်းနေကြတော့လည်းလိုက်ရှင်းပြနေရတာကိုလိုနေရကြတော့မကောင်းဘူးလေထိုဝိုင်းဆိုရင်လည်းပါဘာဖြစ်လို့လဲညာဖြစ်လို့လဲပေါ့နော်ဆိုပြီးတော့ပြောသွားပြီးတော့ဒီပြဿနာရှာဝါးနေတဲ့ဆိုင်ဝိုင်းလည်းရှိတယ်ပေါ့နော်ကိုလိုကကြတော့ပြင်းပြင်းထန်ထန်နဲ့ရင်းရင်းဖြစ်သွားတော့ဘူးကောင်းတော့ပေါ့နော်ကိုလိုနေနေရတော့ဒီဖြစ်တင်လို့လည်းထင်တာပေါ့လေကျွန်တော်တို့လွတ်လွတ်လပ်လပ်အချိန်မီ24နာရီတော်လို့လာလို့ရတဲ့အခြေအနေကနေပြီးတော့တော်တော်ပြောင်းလဲသွားတော့စိတ်ထဲမှာတော်တော်မကျေနပ်ဘူးဖြစ်နေတယ်။အဲ့ဒါပါပဲ။အဲ့ဒီဖြစ်တဲ့ကိစ္စတွေကကျွန်တော်တို့လည်းဘာမှန်းလည်းမသိဘူး။အဲ့ဒီအိဗယ်လည်းနားမလည်ဘူး။ကျွန်တော်တို့ကလွတ်လွတ်လပ်ဒီမိုကရေစီအသွင်နဲ့သွားလာနေတာပဲကျွန်တော်တိတိကျကျလိုချင်တာ။မိထီလာမှာဖြစ်ပွားခဲ့တဲ့အကြမ်းဖက်မှုတွေကနေတခြားမျိုးနွယ်တွေကိုကူးစက်မှုတွေရှိနေတဲ့အတွက်ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ကလည်းလုံခြုံရေးတင်းကျပ်ထားပြီးလူစုရုံးမှုတွေမဖြစ်ပေါ်အောင်မတ်လ26ရက်နေ့ကအရက်ဆိုင်တဲ့ကာရာအိုကေဆိုင်တွေကိုည9နာရီအထိပဲဖွင့်လှစ်ဖို့ညွှန်ကြားခဲ့ပါတယ်။ကျွန်မခင်ပါပါရှင်။